အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် Channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇလန်းလေးကတော့စာရေးဆရာအကဇော်ရေးသားထားတဲ့ဖယက်ပြန်ဦးအောင်ရှိန်နဲ့ကုရီနာတရေကြီးဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးကိုမတင်ဆက်ပေးခင်မှာလဲကျွန်တော်တို့ရဲ့ Channel လေးကိုလိုက်ရန် Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာညနေခင်းအချိန်ရောက်ပြီဆိုတော့လေဥလူနီနဲ့ဆရာတော်နဲ့လည်းစကားတွေပြောနေကြတယ်ဗျတခါတလေကြရင်လည်းညနေကြီးတောင်မှစကားတွေပြောနေကြသေးလားကျောတို့မောင်ချောင်းသားတွေကကန်ထူးတဲ့လူတွေကတော့ဆရာတော်ကြီးကိုပြုစုဖို့တာဝန်ကြကန်ထူးတဲ့ဆိုတာကလည်းစာအန်တဲ့အချိန်စာမအန်ရတာကိုပြောတာလေစာအန်နေဆိုတာကလည်းကျောတို့မောင်ချောင်းသားတွေအတွက်ကလည်းတိတ်ကိုပြင်းစရာကောင်းတယ်အလုပ်ပေါ့ဗျာဒါပေမဲ့မလုပ်လို့ကလည်းမရဘူးလေဥဒေစာရဲ့ချိန်လုံးကလည်းအကြောင်းမရွေးဘူးဗျစာအန်ရင်းနှန်းနဲ့ငိုက်လာပြီးတော့မျက်လုံးလေးဆင်းလာတာနဲ့ချိန်လုံးကလည်းကျောကုန်းမော်ကိုကြလာပြီးမှတ်ပေးစာအန်ရင်းနှန်းနဲ့အတန်တိန်သွားအတန်ရက်သွားပြီးဆိုရင်လေဥဒေစာအနောက်ကိုရောက်လာပြီရင်ငတ်လို့ကဖះချောင်းဆိုးကျင်လို့ကဖះဆိုပြီးတော့ဆင်ကျင်ပြီးမှတော်တော့တာမဟုတ်ရင်တော့လေစာကြိမ်နှန်းနဲ့အိတ်ငိုက်တဲ့ထင်ပြီးတော့စော်ခံထိနေရင်လေအခက်သားမလားကန်ထူးတဲ့ចောင်းသားတွေကတော့လေဆရာတော်နဲ့တခြားဆရာတွေကိုလေဝေးဖြစ်ပေးဖို့အတွက်အလဲကျသွားတယ်ဝေးဖြစ်တယ်ဆိုတာလေဆရာတော်တွေကိုနင်းနှိပ်ပေးရခြေစုပ်လက်နဲ့ပြုတ်ပေးရတာတော့စိုးလို့တာလေတခါသွားရင်လေចောင်းသားနှစ်ယောက်ဆိုတော့ចောင်းသားတွေအများကြီးတွေကနေတယောက်ကိုလေနှစ်ပတ်တခါလောက်ပဲအခေါ်ခံရတာအဲ့ဒီညာကလေကျုံနဲ့ဗိုက်ပူနေရအလဲကျကျောတို့ကလည်းမှန်ကူကြောင်းပေါ်ကိုတက်ခဲ့တော့ည၈နာရီကြော်နေပြီပေါ့ဗျာ။ဆရာတော်ကြီးကလည်းဖျားကန်းရှိမှထိုင်နေနေနဲ့ဥလူနီနဲ့စကားတွေပြောနေတာ။ကျောတို့ကလည်းထုံးစံတိုင်းပေါ့ဆရာတော်ကြီးကိုတယောက်ကဇကြောဆွဲပြီးရင်တယောက်ကလည်း၆တောက်တည်းပေါင်နေရနေစပြီးတော့လဲနှိပ်ပေးရတာပေါ့။ကျောကဆရာတော်ကြီးရဲ့ဇကြောတွေကိုတထောင်နဲ့ထောင်းပေးနေတဲ့အချိန်ထမင်းစားတော့ပြီးအစီရစ်နေတဲ့ဗိုက်ဘူကတော့ဆရာတော်ကြီးရဲ့ပေါင်ကိုနှိမ့်နေနဲ့ငိုက်နေတာလေ။ကျောင်းနိုင်ဆရာတော်ကလည်းကျောတို့ကျောင်းသားတွေပေါ်ကောက်နေဗျ။ငါမင်းနဲ့လောက်ကြတော့လေဗိုက်ဘူးခမားចမ်းမြင်မော်ပက်လက်လန်ပြီးတော့လဲကြတော့တော့လေတခုခုနဲ့အိတ်သွားတာပေါ့နိုးတော့မနိုးတော့ဥလိုနေရတဲ့စကားပြောတာရက်ပြီးတော့ဒါနဲ့ဥစဉ်အနေအနိုင်ခံနေရတာကြပြီလားဆရာတော်ကလည်းခေါင်းညှိလိုက်တယ်လေအသိတော်မကြသေးပါဘူးနှစ်နှစ်လောက်တော့ရှိပြီဘာကြောင့်လဲတော့မသိပါဘူးညညဆိုရင်လေအကျော်ကြီးကတယောက်ယောက်နဲ့တက်လာပြီးတော့လေထုံထုံကြီးဖြစ်နေတာအရှင်ဖျားသွေးလေးနေတာဖြစ်လိမ့်မယ်အစားစားတဲ့အခါမှာအစီအစိမ့်နေအချိုတွေအစားများပြီးတော့လေလှုပ်ရှားမှုနေတော့လေသွေးတွေလေးလာတာနေမှာဒါနဲ့ရှင်ဖျားခါရောနာသေးလားဖျားဆရာတော်ကလည်းခေါင်းငိမ့်နေဗျအမောင်လူကြီးကဘလို့သိတဲ့တုံးကခါနာတာကြပြီလွန်ခဲ့တဲ့6လလောက်ကဆိုရင်တော့တော်တော်ခံစားလိုက်ရတာအခုတော့နည်းနည်းသက်သာတယ်လို့ပြောရလိမ့်မယ်အဟိုတနေ့ကအရှင်ဖျားလမ်းလျှောက်သွားတာကိုကြည့်ပြီးတော့စိတ်ထဲမှာခါနာနေတယ်လို့ပဲထင်လိုက်တာပါဖျားအေးလေဒါကလည်းပညာတစ်ခုပေါ့တကားလေးအခါနာလို့အခုနောက်ပိုင်းမှာလဲဝိပဿနာတရားအာမထုတ်ဖြစ်တာလဲကြာလာပေါ့တင်မလင်းခွေထိုင်ရင်လဲခါကစူးစူးပြီးတော့အောင့်လာပြီးထုံလာတတ်တယ်ဟိုဒါဆိုရင်တော့တပိတော့စေးလူချင်ပါလေအရှင်ဖျားယူမလားဖျားဩဘယ်နဲ့ပြောလိုက်ပါလေတခါလေးရေယူမှာပေါ့ဥလူနီကလဲသူ့ဘေးမှာချထားတဲ့လွယ်အိတ်ထဲကိုလဲကောက်ကင်လဲပြီးတော့လဲဒါနဲ့အရှင်ဖျားရဲ့အကြောင်းမှာမုံညင်းစီရှိလာဗျာဩရှိတယ်တခါလေးစေးသုံးလို့ရအောင်စောင့်ထားပါလေအဲ့ဒီနောက်တော့လဲကျုပ်ကိုလှဲ့ကြည့်တယ်လေဟဲ့မောင်ရှိဟောဟိုကအကြောင်းကနေအကျက်လျှောက်ပေါ်တင်ထားတဲ့မုံညင်းစီပလင်သွားယူခဲ့ကွယ်မုံညင်းစီသိတယ်မလားဟိုသိပါလေဗျာအနံ့နမ်းပါလေကျုပ်ကလည်းပြေးထားပြီးတော့ကျောင်းအနောက်ဖက်ခန်းထဲကိုဝင်ခဲ့တာပေါ့ကျက်လျှောက်ပေါ်မှာလည်းပလင်းနေစုံလို့ပြုကျုပ်ကလည်းပလင်းတစ်ခုပြီးတစ်ခုလိုက်ဖွင့်ပြီးတော့အနံ့ခန်းတာနောက်ဆုံးတော့ပလင်းနဲ့ကလေးတစ်လုံးထဲမှာမုံညင်းစီကိုတွေ့တယ်လေဒါနဲ့ပဲမုံညင်းစီပလင်းကိုယူပြီးတော့ပြေးထွက်ခဲ့တာပေါ့ဆရာတော်ဖရာကိုလည်းမုံညင်းစီပလေးပေးတော့ဥလူနီကလည်းကျုပ်ကိုကြည့်တယ်လေမောင်ရှိကြီးဆရာတော်ကခါမှဖြစ်တာဆိုတော့မင်းကူညီမှရလိမ့်မယ်လာကွာဒီလိုလာခဲ့ကျုပ်လည်းရောက်သွားရောကျုပ်လက်ဝါးကိုဖြန့်ခိုင်းတယ်လीနောက်တော့မုံညင်းစီပလင်းကိုအဖုံးဖွင့်ကျုပ်လက်ပေါ်ကိုလည်း3-4ဇက်လောက်ပဲချပေးတာပြီးတော့လည်းသူ့လွယ်အိတ်ထဲကစက်ကူတုပ်လေးတစ်ခုကိုနှိုက်ပြီးတော့အထုပ်ကိုဖြီးလိုက်တယ်အထဲမှာလည်းစက်ကူတွေ 4-5 တက်နဲ့ပြန်ပြီးတော့ထုတ်ပိုးထားတာလीနောက်ဆုံးကြတော့မှမဲမဲအမုံလေးတွေတွေ့ရတယ်အမုံလေးတွေကလည်းနည်းနည်းလေးပါဗျာလက်ညှိုးတကော်စားတောင်မရှိဘူးအဲ့ဒီအမုံထဲကိုလည်းသူကလည်းလက်တန်းထိတ်နေထီတယ်ဆိုရင်လေတို့လိုက်တယ်ဗျလက်တန်းထိတ်မှာပါလာတဲ့လေးငါးမုံလောက်ပဲရှိမှာပေါ့ဗျပြီးတော့လဲဆေးဆက်ကူကိုတေချပြန်ထုတ်ပိုးပြီးတော့မှအဲ့ဒီလက်တန်းကိုလဲကျုပ်လက်ထဲကမုံညင်းစီ3-40ထဲကိုနှစ်ပြီးတော့ဖော့ဖော့လေးပုတ်ချင်နေတဲ့မှွေလိုက်တယ်မှန်အီမီလင်းအောင်မှာလဲအဲ့ဒီဆေးရည်လေးထည့်လိုက်တာနဲ့စီဒီကလဲတက်လက်လက်နဲ့အယောင်တောက်လာတာပြီးတော့လဲကျုပ်ကိုကြည့်ပြီးတော့အတော့ကွာမောင်ရှိအဖုံးဖုံးရဲ့ခါနာနေတဲ့ခါတဝိုက်ကိုလဲတေချလေးပုတ်လိုက်စမ်းကွာကျုပ်ကလည်းဆရာတော်စီကိုထားတော့ပြီးတော့အသင်းမန်ကိုအနေငယ်ဆွဲချပြီးခါကိုပုတ်လိုက်တာပေါ့မုံညင်းစီနဲ့ပုတ်လိုက်ပြီးတော့လည်းဆရာတော်ရဲ့ခါမှာရွှေသင်္ကန်းနဲ့ကတ်ထားသလိုရွှေရောင်ငွေရောင်တွေအပြားချက်လိုက်ကြည်ကြံခဲ့တာဗျကျုပ်ကလည်းလူးပြီးတာနဲ့အရှိကိုပြန်တိုးခဲ့တာပေါ့ဆရာတော်ကလည်းမျက်မှောင်ကျုပ်လိုက်တယ်ဘာမှတော့မထူးပါလားတကားလေး
Now the name Moda in a two alley mapia. D. Ciaro Nene Yaya Mobo. The Vido Yasia Chimiangede, Waza, take call. Bandatown, Siva. Jogale Manina in an Uluni. Celia, Nene Liva Labia. Ciarole, Gonesses and Yin anyway. See going, thank on it. The gay Gones is in, thank on look, but man anyway. Don't you me, Lurabo. Mamma, ပမောင်းတဲ့ဆောင်ရဲ့အစီအနှစ်ကြောင့်လေအရှင်ဖျားရဲ့ခါနာဝေဒနာရောသွေးလေလေးလန်နာရောမနဲ့မိုးတောင်ရင်ရှူပြစ်တယ်လို့ပြောက်ကင်းသွားမှာပါဗျာအေးပါကွယ်တာတုတာတုတာတုကျောက်ကလည်းအဲ့ဒီဝိဇ္ဇာဆိုတာကိုကြားဘူးနေတာကြားပြီဒါပေမဲ့လည်းတေချာမသိတာနဲ့အခွင့်ရတော့မေးကြည့်ရမယ်ဆိုပြီးတော့စိတ်ကူးဖြစ်သွားတာပေါ့ဒါနဲ့ပဲဥလူနီကိုကြည့်လိုက်တယ်ဥလူနီဟိုဥလူနီပြောတယ်ဝိဇ္ဇ
kora bokwa. Taro tara niya piora. Naro pio pio nire weza surale toye lamu miane niu, timi tajuane pinya tati bokwa. Jogale naro male ubio, ulu niale jogo shimbia jemo yale. Weza ngamio shirekwa. Weda weza, manda weza. Logia weza, kanai weza. Aria weza subido ngamio shire. Oh, ho ho. E weda weza surale tama yezu. Kasha atabalu kore pirin liye gule. Tapa kanka tamiao de lurio piora. Mana weza suraro lakana jam mumu, name jam mumu. Naka jam mumu, kara mania jam mumu. Tajam mumu sare, logi etabinyao, tajuantulo, suluraqua. Jogale nenero, nale lavili. E katai, paribaga, name sarario, lila, winsabido. Sanago, 80 wadi, abinyani yare pogurio, logi ya weza lo kore. Kana yi weza suraro, se weza, in weza, sama weza, piara weza, dan weza. Asashide nilaniu otombiu bido, nadi ye taku. Abinyene dudu, dago shide dudu, sulu rabokwa. And also, aria weza suraro, anisa doka, anata sare. Lakana ye tomba u, kwakwa gwengwen, timieno mubido. Tesa liba diao, bancha timieno mure, paya. Disiga boda, yehana. Asashide aria pogurio, kora bokwa. Dalaso in, mele nalevila. Unaro, ledlu webia. Adane me bubu ansura, jabu lakwa. Ah, jaro, jabu bari. Eh, bubu ansura ale inweza korewa. Ini aswanele, dagote titi yani rapokwa. Tazu ulunia yo weza bela. Jong mele ulunia le jirebu. Kone gua, kone. Arilo dero miramu, jaitahi. Naro weza roma pieti ugua. Dabi me weza pipo jenira. Nasia yaro weza pipido toye bogdobili. Utazu in arisia ia, kuna weza ngamurea. Paweza apiene aumien dora le uluniye. Nasi aro seweza kwa. We seweza sura le kamo. Bien le pamo seben senyo niye. Tujare aswani bansu bido sepo se bido. Adi seye da gune le toye lanu mien dora le su lula. O da jang ubya. Ara jang uluniya da kuku suyin semo niu toto dona u. Ewa kwa. Nasi a seweza apie dora le sura le ngale tu lanzen tang laya do mapo. Utazuin uluni si ma, siri, mia ishima beno. Uluni a piano ma pie ubia. Sesura le tu atain asane, tu anidene tema kaunegua. Sesura le asailube. Tu doame anidin lao doi aswan tabime, anidin tem yadoin le pie uba pietati. Siarole gongi nabo. Oh, dajong le tan si lom pilu. Kojare mala. Mama bia. Akuna bamoutatong si bong suinle. Ayo ajo tuili ne patata kuda nai ne soe me. Tuye pamana te tamu tamualo londore soe me. Ari si ne tide yuri a popayang lu piopyang tuame. Ajo li soe le tiye chalu ma tong tuali. Tuili ule kungwe pi pi tuane si di. Ulu ni pioma be jow dong jow la re li. Tane be la poama gani re si di shimla sobi jilai do longwa ma shiro. Ara doma joga le pasuza ne popye ni di ra li. Ulu ni ale jogo jilai di. Aoma nga piolu lento vi tene kwa. Masoi mana gua, ngale ko siye tanya sah, ti bida ba. Ngabi de siya le uzin de bahat be pira surole. Mila ma gajah mani bahu gua, mabu zamani. Ali cima be, leda jambu ani, tomong kau ten jar. Nyaku na itu le uzin di zah le sa anjin bibi surole. Acha bide tomong ten ubya. Ulu ni ale siya ro kerola ina ni. Acha ini le ni bimulu, tapi ro biang gua biang opia. Egue uzin le cina me gue. Adi romawe, ibu ni dia bayu, mana nobi dole, jodoh ni awak senang gaya.
เลยตาเจ้าอยากโดนเลยฉันเอาหนี้ช้าไปแล้วไอ้เลยเจ้าเราบอกเปล่ากะเลยสุดแล้วเลยกองช้าเลยตาเนี่ยไอ้เบียวตัวเราละไอ้เบียวเนี่ยเนี่ยไปกะเลยเต็งยี่ปีน่าละนี่เอาดูท่าทางเลยเดี๋ยวไปเที่ยวเลยยี่ปีทุกเอาหนี้ละยันนี้อาสาท่าเลยเฮียมองจวนเจเนี่ยไปเฮียนี่จังไม่พิมาพอแต่จังหวะเลยมองรู้เปล่าเจ้ากะเลยน้ามาไอ้นี่เลยไปบูนู่วะไปบูอะไรเปล่าหลงหนูหนูมันรู้เปล่าที่กองเลยลู่ว่าตลอดตีบีสาบเอาไอ้บูเด็กก
ไปซะลูล่ะตะคอก็เลยกงยงถ่าล่ะบ่อ๋อไปซะล่ะหมอบผู้กว่าไปน่ะลูกอ๋อไปน่ะเด้อสรุปว่า4จ่องย่าล่ะกว่าอ๋อหมอบผู้กว่าญาติเนี่ยไปหินนี่เนี่ยกันตอกไล่เด้มล่ะอะคูมาเวไปหินอซ้อนปะพี่รอชี้บาจินล่ะหิอ๋ออะห่ารอง่าโอ้มะนูเน่กว่าอ๋อเมียนเลยกว่าง่าไปน่ะลูกว่ากว่ากูดิอนาลีโอ่อไล่แค่ไปซะมาอ๋อมะไล่เยอะกว่าอะห่ารอง่าเลยมะตัดไหนมุ ตะคอก็เลยเจ้าๆเนี่ยอดีนเปลี่ยนไอ้ดาบ่เจ้าก็เลยตะคอโหถั่นโหไปแม้ตะคอก็เลยเจ้ากูหนาวโจไปบีไอ้นี่ดาสรุปนู่ก็เลยขัดดาบ่เปียไผก็เลยมณีไหนน้ออูเปียวอะเราเนี่ยเว้เจ้าก็เลยฉันหนองเนี่ยนี่อตาโต๊ถั่วพี่แล้วจ้องหมู่อ่ะนี่ซิงเกดาบ่ญาก็เลยเบ้เฉิงแม้ไม่ตีไปแม้ญาตะกองหลอกตัวชี้ดอกมาลาก็เลยตานี่เลยสวยแม้จ้องวินนี่ตะคูลงมาตีเป็นซ้าเป็นนี่ติเป็นนี่เนี่ยปิดนี่ดาสรุปแล้วติยไ
ုံးဘေးနှစ်ဖက်အစုံအတော့နှလုံးအတော့ကိုရင်နေနဲ့မောင်ချောင်းသားတွေသုံးဖို့ပေါ့အဲ့ဒီခေတ်ကလည်းကုဒီကလည်းခုခေတ်လိုရေလောင်းကုဒီမဟုတ်ဘူးဗျကုဒီတွေကိုခက်မြင့်မြင့်စောက်ပြီးတော့အောက်မှာလဲတွင်းတူးဝက်ကက်နဲ့ကာထားတာပေါ့အပေါ်ကနေပါတဲ့ချီးကလည်းအောက်ကိုတန့်ကြတာပေါ့ဗျပြီးရင်လဲထရံမှာထိုးထားတဲ့ခနောင်းတုံးနဲ့ရှင်းပြီးတော့လဲဒုတ်ကိုကျင်းနဲ့ပြစ်ချလိုက်ရင်ပြီးသွားတာပဲကျောက်ကလည်းကိစ္စထိတ်ဝရောက်နေပြီဆိုတော့ကုဒီဘုံအ мян ပြေးတက်လိုက်တာပေါ့ပစိုးလန်လိုက်တာနဲ့ပိဟင်အစွမ်းကြောင့်လဲချီးတွေကလည်းတဝောဝောနဲ့သွားတော့တာပေါ့ဗျာအဲ့ဒီချိန်လေးရလည်းတဖြူဖြူနဲ့တိုက်လာတာကုဒီတင်းမှာတကားရှိပြီမဲ့လဲအခုကလည်းလူမရှိဘူးဆိုတော့တကားကလည်းမပိတ်ဘူးပြောလေးတိုက်လို့လာတော့မသိပါဘူးတခြားကြံတဲ့ကုဒီတကားတွေကလည်းတဝောဝောနဲ့ပိတ်ကုန်တာပြီးတော့လဲချက်ချင်းပဲကြွေငနဲ့ပြန်ပွင့်တယ်လေဟောနောက်တော့လဲဟုံငနဲ့ပြန်ပိတ်ပြန်ရောကျုပ်ပြင်တွင်းနှန်းနဲ့ကြက်သီးထလာတာလေတရေမြအဖွင့်ပိတ်လုံနေသလားပေါ့ဒါနဲ့လေကိစ္စကိုမြင်မြန်ရှင်းခနောင်းနံကိုယူမယ်လို့တော့ခနောင်းနံနေထဲ့တဲ့ဝါကြီးတော့ထဲမှာလဲခနောင်းနံတစ်ချောင်းမှမရှိတော့ကျုပ်ကလည်းတော်တော်လေးစိတ်ညစ်သွားတာပေါ့ပြဿနာတော့တက်နေပြီလေစေးစီကလည်းဘာမှမရှိဘူးဆိုတော့ဘလို့လုံးရင်ကောင်းမလဲကြံ့နေတာပေါ့ဗျာညာနီညာနဲ့ကလည်းချက်ချင်းပဲကောင်းနေကိုဝင်းလာတယ်ဟိုးကွာလူကြံ့ရင်ထရံတောင်မှခနောင်းတို့ဖြစ်သေးတာပဲအဲ့ဒီအတွေးကလည်းခေါင်းလေးကိုယောက်လာပြီးတော့ထရံစားတဲ့စာကိုအစာချိုးပေးလိုက်ကျောက်ကသာအသာချိုးပဲပြီမဲ့ဟိုဘက်ကုဒီခန်းနေဟာဟုံငနဲ့အတန်ကြီးကြားရတယ်လीပြီးတော့လေအတန်တန်ထွက်လာတာဟဲ့ကောင်ကုဒီကိုမဖျက်စီးနဲ့ကျောက်ကလည်းလက်ထဲကခနောင်းတုတ်ကိုမေ့ပြီးတော့လွတ်ချလိုက်တာပေါ့ခနောင်းတန်ကလည်းချီးရင်းထဲကိုကျသွားပြီလीအတန်ကတော့လူကြီးတန်လို့လူပဲဗျကျောက်ကလည်းဥဒေစာလားလို့ထင်ပြီးတော့ဟိုမဟုတ်ပါဘူးဖျားမဖျက်ပါဘူးဖျားခနောင်းတန်မရှိလို့ပါဖျားအေးမရှိရင်ငါပေးမယ်ရော့ကျောက်ရှိမှလည်းလက်တစ်ဖက်ပေါ်လာပြီးတော့လက်ထဲမှာလည်းဝါကိုင်းချောချောခနောင်းနံလေးတခုဗျကျုပ်ကလည်းဝမ်းသာတာပေါ့အဲ့ဒီခနောင်းနံလေးယူပြီးတော့လဲကိစ္စရှင်းနေတော့ခေါင်းထဲမှာလည်းအတွေးတခုဝင်လာတယ်အဲ့ဒီလက်အကြောင်းပေါ့အဲ့ဒီလက်ကလည်းကျုပ်ရှိမှာပေါ်လာတယ်ဆိုတော့အပြင်ကနေလာတာမဟုတ်ဘူးဗျကျုပ်ကလည်းကြောက်ကြောက်နဲ့လက်ကိုသေးချာကြည့်တော့လက်ကလည်းကျုပ်ထိုင်နေတဲ့အောက်ဘက်ကနေထွက်လာတယ်လက်ကြီးလေလက်သေးကြီးတွေဆိုတာလည်းအရှိကြီးပဲဗျကျုပ်ကလည်းကြောက်ကြောက်နဲ့သရွေးတွေမျိုးချမိတာပေါ့အဲ့ဒီချိန်လက်ကလည်းချီးရင်းထဲကိုပြန်ဝင်သွားတာလေကျုပ်ဖင်ကိုလည်းလက်နဲ့လာပို့နေတာပဲဗျကျုပ်ဆိုရင်ချမ်းပြီးတော့တုံတက်သွားတာလေလက်ကြီးကလည်းအေးလိုက်တာပြောမနေပါနဲ့ဗျာလူစိတ်ဆိုတာကလည်းထူးဆန်းနေဗျကြောက်တယ်ဆိုပေမဲ့မကြည့်ရရင်မနေနိုင်ဘူးဒါနဲ့ပဲကျုပ်ကလည်းအောက်ကိုငုံကြည့်လိုက်တော့ချီးတွင်းထဲမှာလူကြီးပြူပုံကတော့လူပုံစံပဲမှောင်နေတယ်ဆိုတော့လည်းတေးသေးချာချာမမြင်ရဘူးလေဒါပေမဲ့မျက်လုံးကြီးနှလုံးကလည်းခရမ်းညင်သီးလုံးလောက်ရှိပြီးတော့ဝါဝါဖက်မှန်ရင်လင်းနေတာကျုပ်ကလည်းကြောက်ကြောက်နဲ့ကုဒီဘောကနေခုံချပြီးပြေးတော့တာပေါ့ကျောက်ပြင်းခြံောင်ထဲကိုဘလို့ပြန်ရောက်သွားမှန်းကိုမသိပါဘူးကြောက်ကြောက်နဲ့ပစိုးကောင်းမှုခြုံပြီးတော့လဲပုံနေရတယ်လေသာကြောင်းကလည်းတကားမပိတ်ဘူးဆိုတော့လေကားပေါ်များတက်လာမလားဆိုပြီးတော့ချောင်းကြည့်ရတယ်အကျဉ်းကျဉ်းပဲမနဲ့ရောက်တော့လဲဒီအဖြစ်ကိုစွန်းချက်ဆောင်မှာပြောတော့လဲကြောင်းသားတွေကရီလိုက်ကြတာဝဝကွဲပဲလေကျောက်ကတော့မီးနိုင်မှာဘူးဗျာတခေါ်ကလည်းကျောက်ပခုံးကိုပုတ်လိုက်တယ်ငါသိတယ်ကွာငါလဲညမင်းကိုမပြောရဲလို့ကွာအဲ့ဒီကုရီအနားမှာချီစာတရေကြီးတကောင်နေတာဘာမင်းကောဘာလို့မပြောတာလဲတခေါ်ရဲ့ဟာမင်းသိရင်ကြောက်မှာဆိုးလို့ပေါ့အဲ့ဒီတရေကြီးကလည်းတော်တော်ဆိုးဆိုးပဲညညဆိုရင်ချီးတွင်ထဲကိုဝင်ပြီးတော့ချီးစားတယ်ဆိုပဲကွာငါတို့ចောင်းသားတွေမပြောနဲ့ဟိဥစဉ်တေစားလို့လို့ဖုံးကြီးတွေတောင်းမှအချောက်ခံရတာ
啊，没有来过，我说说我表达没不，都好呀，没过。一过，这个没什么路啊过。我说江大的时候呢，伢的伢的差不多没多久哩。咱们报道用了过了，离到江上，老婆身边了，新来一位。啊，你第一要来留一朋友，人家不比了，七八的十五万五，都也来几年，那比了，快的来过。比了白天啊，屋里隔离着的，跑比了，啥的所谓。就个嘞，他靠边话呗，枪毙了，冻着了了不？干地被路的，就的避免路。那避免呢？十七年呢，就是十五的爷爷快断了你们了。江大一点了，就表了没有目的。哦，那个嘛，毛生呀，没找满地路，地高呢没有完成呢。啊，你爹呀，他还没修啊，我讲。江大一点的呀，过满手的路来看你那不？都话嘞，爹的手里有没有呢？路窄哦，龙龙没有那种毛铺边。阿里七杀的也有没有呢？第六呢，江大一点那破怪多了不？有那毒也，没有那毒也。阿天那阿罗的也没骗人，亏被骗嘛。哎，昨天刘姐带着来，江内啊亏的刚刚啊，七月呢完毕了七杀了骗嘛不？第刚骗面上来，亚大西的天毕了一大骗嘛。啊，没好保镖，赔亚贝贝捡贝贝吧，的也嘛的也是一表。阿里六呢，江大一点人口呢呢呢，狼杀的苦老婆来骗来了保镖。哎，毛们，妹妹要没收银，伢子刚家人，沟里边多业了。哦嘛，多业了，包括多用的嘛，搞乌黑乌里的嘛，哎那特别多嘞，沟里有东北白叶的嘞，瓜。里面见那老姑们，他也追嘛，别人也没表。哦嘛，我没有路高伢听你了，谁来上黑样的？我这个多那人没有怕别们。讲到一个天下嘞，哎瓜。明大的给多年的收银很棒的呀，我打败这打败的呀，没某一百屁事呀没。一必要呢，没有给你的第八次第娘啊多别没把这些妈妈洗完过。第六年为狼杀来屁多了宝贝。哎，就都讲到的要到真的龙第给杀的为表你别家了，这些的给洗的，这些的给没洗有不。你来陈明杀毕竟家了来讲那些的话，就过两口人的就过来满谷江某这多了。毛生意。这个的要个我表弟妹妹的看你拉路多了一个。而你的皮老过来毛路你有多不被人过都来杀了不。这个嘞皮匠我表弟妹皮有有必要先拿着将奥马白布来杀你了我表弟妹妹来逼了不。好毛姐谁要说没有我表弟送来的了我有嘞这龙龙追着嘛过。啊过我将到嘛你的乌路你有多不被过。哎。这个嘞，这样的苦也多嘞，比如乌鲁尼是有多沃嘞，古里那呢，真的骗嘛？古里嘛嘞，第一十年嘞，苏罗苦罗内根长长，就地要出来嘛，骗业务表。阿里罗嘞，白布破靠端也搞木拉手臂追来的，阿拉那边白布，没阿表弟杀进来嘛啦？把老沙沙嘛挖嘞，白布嘞，那看我下那等人嘞，搞你别了不？哎，阿那来开过，两毛多苦么杀乌过？乌鲁尼是妖人，得龙那龙老当杀家了不？乌鲁尼亚的包高马的阿鲁追马吧。上面当家了呢白布的要过来你楼里养了多少包边。将来将到的要到曼谷将奥马坦比罗爱得多爱。爱得多爱不将到一点要来送杀进一手来送黑块的的背的。比如来就都杀他的白干你来谁叫单身你的。就都古里呢要到来叫你啊签到了不。古里亚来将来找到烂了后边。阿里拿我来不住嘛多比嘛少家伙说路都要来信你了呗。就个嘞，慢啊，表演那么多节目，白布啊嘞，啥没收皮着来了啊，看了两面表，当那位娇娇呢，你要打鼓励，那你撇皮皮了去了不？娇娇撇皮嘞，请鼓励这个伢嘞，嘟噜噜的偏偏呢背你噜，哦，皮着皮来了，表么你玩的？乌鲁尼，哟，乌鲁尼，伊哩那么靠来着嘞，乌鲁尼也来出来了不？啊，毛钱嘛那个，哦，白布嘞，巴拉拉乌，拉嘿拉拉拉，带我打开着。就个嘞，带我这边到一年回来到乌鲁尼亚嘞，一年嘛，市场呢送呢，他的个几里呢露面里了。就个嘞，我表弟背边到嘞，我西亚的话，乌鲁尼啥不对，我表弟背开路吧。哦，哎，西亚的话，接触点将来表来八卦，我嘞露么阿弟路嘿。乌鲁尼亚嘞，西面的苦他呢吃你了，那到嘞就呢白布这边到，没弄我表弟啥钱呢嘛啦，白布啊搞你来到我表弟那弄漂白这边。这个这龙白布这龙不白布杀了嘛免来这边这个龙工作了就来这样我表弟有面上出来呢这个来白布我表弟背来的杀瓜杀杀白肉嘛白瓦的说了没事的白布没没杀来三瓜乌鲁尼亚来白布记得不这个也拉过没把老杀杀没话无理了
ไปบัวเลยงาเบียวดีปลุกปล้องซ้ายเนี่ยเนี่ยเขาเงียบยาเลยไอ้ท้าส่วนยังไม่เอาไปว่าเอาลบไปไหมแต่เราอาสาต้องมาเด็กก่อนไปว่าเองนี่ไปย่อเหรออุลุนี่อะไรงาเบียวดีจะลงผิวบีดอกคงคว้าเลยบีดอกเลยเส้นดาวมาตีนท่าเลยเปลี่ยนตีตีเลี้ยวอยู่ไล่บีดอกอันนี้เทียนนี่เงียบดีมั่งเลยมั่งเลี้ยวผิวไล่เก๋เขาดีงาเบียวดีอยู่ซาเลยกว่านอกคนนี้เราไปมาซาโร่เฮ้อาเบียเขาบอกมาละอุลุนี่เองเอาไหมมองเสียง ไม่เอางาเนี่ยเบียวว่ามาละแกดีลุลุไม่เอาตัวว่าซาไปบุตัวว่าจุ้ยเลยกว่าไปมาซาอุสุราโรจูกันเลยไม่ยอมมุลีลูกเอ๋ยเบียซาจริงใจไปสามาปุ๊บแต่ในอุลุนี่บีเดงเบียวดีจะไปหัวซาเลยที่กองไปบุสุเลยจะลูกชายเนี่ยมีอยู่ชาเลยรับปุ๊บซาบีตัวโรจูเย่ชินเนี่ยมาเลยปลุกอีพีลาเลยมันดีอยู่เบียกองเนี่ยเลยลีลาเลยเบียวอุลุนี่เลยคุณน่ะเบียวบีโอจูดูชิมาชาบีเลยเก้ที่เบียวบีโอเมนูปีเลยกว่าเมนูซาเองใจตัวเราซาจ้ะ จู่ก็เลยยินเนี่ยมาพี่นี่รับเบียปลุกพี่ว่ามันเลยสุดโอ้ทำไมนี่พี่เอ็นยังสาธาเลยปงใจมีอีพี่นี่จู่ก็เลยมาสาในยังเล็กกับเบียบีเนี่ยรับปุ๊บแต่ในเวอุลุนี่อะไรเงาเบียบีโอไปบุชิมาชาบีเก้ไปเล่าซาซามาว่าเลยไปบุยอะไรเงาเบียบีโอไม่แม้สาเลยดอกว่าไปบุอะไรมาสาในโน้ตเดียบีจู่ดูมาอะไรเงาเบียบีโอไม่แม้สาจริงจริงไม่ชิวพี่นี่ไปเล่ามาสู่สาตัวกูมันยินเนี่ยไปบุดออกมามาสาในมือลุยินเนี่ยสุดโอ้เลยทุ่งซานรับปุ
ူဖြစ်နေတာအေးအဲ့ဒီရက်သားတွေကဈေးစားထားလို့ကွာအဲ့ဒီစင်းကြီးကိုနည်းနည်းစားလိုက်တာနဲ့ပဲ9ရက်အစားစားစရာမလိုတော့ဗျာဒါဆိုရင်ဘိုက်မစားဘူးလားအမင်းရောအခုဘိုက်စားလို့လားကွာဒီဈေးကရက်သေးတွေသူတော်စင်တွေအသုံးပြုတယ်ဈေးအစားတော့စားတယ်ဆိုတာလည်းဘာလို့စားရလဲအရသာရဖို့နောက်ပြီးတော့အာဟာရရဖို့မလားဒီဆေးရလေအစားအစာတစ်ခုရဲ့အာဟာရကိုမြင့်တင်ပြီးတော့လေအဲ့ဒီကနေရရှိတဲ့အာဟာရတွေကိုအစာပေါင်း3,000ချီတွန်းမြင့်ပေးတယ်ကွာအဲ့ဒီတော့မင်းတို့ကိုယ်ထဲမှာငါပြောသည့်အလုံးထောင်ပေါင်း1,000ချီတဲ့အင်အားတွေနဲ့ပြည့်နေတာအဲ့ဒီအင်အားတွေမကုန်ခင်အထိမင်းတို့ကတော့တခြားအာဟာရတွေမလိုဘူးဟိအဲ့ဒါကြောင့်လေသူတော်စင်တွေနတ်ဒီဝါတွေအသုံးပြုတာပေါ့ဟာထူးဆန်းပါဗျာအဲ့ဒါကြောင့်လေဥလူနီကအစာမစားတာဖြစ်လိမ့်မယ်အဟုတ်ပေါ့ကွာငါအစာမစားတာ9နှစ်နီးပါရှိပြီကျောင်းတည်ခြင်းဆုံးမိကုံးတစ်ခုကလည်းခေါင်းထဲမှာထွက်လာတာပေါ့။ဒါဆိုရင်အစာမစားတော့ချီးမပါဘူးပေါ့နော်။အေးအဲ့ဒီလိုလည်းပြောလို့ရတယ်ကွ။လူတွေစားတဲ့အစာကလည်းမစင်ကြယ်ဘူးလေ။အဲ့ဒီတော့အစားအစာကိုစားလိုက်တာနဲ့ခန္ဓာကိုယ်ကလည်းအာဟာရကိုဆုပ်ယူလိုက်ပြီးတော့ချီးဖြစ်ကိုပြောင်းလဲပြီးတော့ပြန်ဆုံးရတယ်။အဲ့ဒါကိုမစင်လို့ခေါ်တာပေါ့။ဒါပေမဲ့လည်းနတ်တီဒေဝါတွေစားတဲ့အစာစာကြတော့လေအလွန်တရာမှစင်ကြယ်တယ်ကွ။အဲ့ဒီတော့စားလိုက်လို့လေလေချောင်းနဲ့ရောက်သွားတာနဲ့အစာလည်းကြည်ပြတ်သွားပြီးတော့အာဟာရတွေအကုန်လုံးအဖြစ်လဲဆုပ်ယူနိုင်တယ်။အဲ့ဒါကြောင့်လူတွေသာစားပြီးရင်ချီးပါရတယ်ဆိုတဲ့ဒုက္ခရှိပေမဲ့နတ်တွေသူတော်စင်တွေမှာလည်းအဲ့ဒီဒုက္ခမရှိဘူးကွာဟာကောင်းလိုက်တာဗျာကျုပ်တို့လည်းအိမ်နာတက်เสียမလို့တော့ဘူးပေါ့ဒါနဲ့ပဲကျုပ်ကလည်းညာအကြုံခဲ့ရတဲ့ဖြစ်တွေကိုဥလူနီကိုတေချာပြောပြတယ်ဥလူနီကလည်းတေချာနားထောင်တာပေါ့ဟောနာနာဘဝတွေဖြစ်မှာပေါ့ကွာသွားပြီးတော့ရန်မလုပ်ပါနဲ့သူ့ဘာသာသူနေပါစေအိုးဗျာသူ့ကိုရန်လုပ်တာမှမဟုတ်တာကို့ဘာသာကိုချီးပါတာပဲဗျသူက၆လန်တာတော့လွန်တာပေါ့ဗျာသူတို့ကသူတို့ဘာသာနေကြတာပါကွာမင်းဖြစ်ခဲ့တဲ့အဖြစ်ကိုပြန်စဉ်းစားလိုက်ရင်လေမင်းကခနှောင်းအဖြစ်ကိုထယံကိုချိုးတယ်သူကမချိုးဖို့ပြောတယ်ခနှောင်းနဲ့မရှိတဲ့မင်းဖြစ်ကိုတီးလို့တောင်မှခနှောင်းနဲ့ပြေးပြီးတော့ကူညီခဲ့တာပဲဒါပေမဲ့သူနဲ့မင်းနဲ့အမြင်မတူတော့လေသူကူညီတာကို၆လန့်နေလို့ထင်နေတာပေါ့ကွာအိုးဘာပဲပြောပြောဗျာကျုပ်ကတော့သူ့ကိုကြောက်တယ်ဗျလူတွေကတယောက်ကိုတယောက်ကြောက်တယ်တတဝါတွေတယောက်ကိုတယောက်ကြောက်တယ်ဆိုတာတယောက်အကြောင်းကိုတယောက်မသိကြသေးလို့ပါတယောက်ကြောင့်တယောက်မသိတော့လဲကိုယ်ကိုရံပြုတ်မယ်ထင်ပြီးတော့လဲကြောက်ကြတာပေါ့ကဲကဲဘာမှမပူပါနဲ့ကွာမင်းကိုလဲတရေမကြောက်တတ်တဲ့ဆေးကိုထိုးပေးလိုက်မယ်ဟောကျုပ်ကိုလဲထိုးပေးပါဗျာဘိုက်ဘူးကလဲလိုချင်နေဗျဥလူနီကလဲခေါင်းညှိလိုက်တယ်လीအေးအေးတခုရှိတာကတော့အမဲသားမစားနဲ့ကွာအမဲသားစားလိုက်တာနဲ့အဲ့ဒီဆေးကလဲပြက်ပြဲသွားလိုက်မယ်လာလာရှေ့တိုးလာခဲကြဥလူနီကလဲယွန်းဘူးလေးကိုဖွင့်လိုက်တယ်ဗျအဲ့ဒီထဲမှာလဲရေလေးတစ်စက်နှစ်စက်ထည့်လိုက်ပြီးတော့ဆေးမုံစိမ့်စိမ့်လေးတွေကိုလဲနှီးပြားလေးနဲ့ကလော်ပြီးထည့်လိုက်ပြီးတော့3လက်မလောက်ရှိတယ်ဝါစုကြုံလို့တခုနဲ့လဲမှွေင်းနှန်းနဲ့ဗဇက်ကလည်းရွတ်ဖက်နေတာကဲမင်းတို့နှစ်ယောက်အတူတူလားထိုင်ကွာလက်အုပ်ချီထားပြီးရင်ဟောဒီဆေးတော်ကြီးကိုလေးလေးစားစားနဲ့ကရော့ပြီးတော့ဆေးဆွမ်းပါစီလို့ဆုတောင်းဒီဆေးကြောင့်လဲငါဆွမ်းနေရလာပြီလို့စိတ်ထဲမှာတွေးထားကွာကျုံနဲ့ဘိုက်ဘူးကလည်းဘေးချင်းကဲဒူးထောက်ထိုင်ပြီးတော့လက်အုပ်လေးတွေချီလိုက်ကြတယ်ပြီးတော့လဲဥလူနီပြောတဲ့အတိုင်းစိတ်ထဲကနေမှတ်လိုက်တာပေါ့ဥလူနီကလည်းကျုပ်တို့နားကိုကတ်လာပြီးတော့ကျုပ်တို့မျက်လုံးနှလုံးရဲ့အလဲနားကိုလဲဝါစုကြုံနဲ့စက်ခနဲ့ထိုးလိုက်တယ်ဗျာအာနားလိုက်တာဗျာ
哦，要家别挂，这老多倒看不惯。比如嘞，那婆婆啊，三三年嘛，这吃土嘞，娃将收入嘞，收入不别，白布嘞，就够老辈的，但老辈的。比如呢，就多嘞，三天两洗的路，变拉开家里边。到外面，古里那要多，怕一点要过对，怕一下嘞，阿得可能谁老细皮哩。古里的嘞，也是比较担心的。就多你要过来，古里那嘛，露西的收入，一路嘛，比如外面，因为一样的小拉开了不。 第二，我来面面搞嘛子一路收到你了，就地要听毛铺边，江大的工农们，哎，我现在在这地给啥么子有个边，伢以前要到来就过来，哎么表包，那下头的来就你了搞么哩，伢在讲要到来来到江上奥嘛，江边有种的冬节土豆家，他来江大一点吃白了，就到来等这茶来边了，江二哥先给他包，江西那这边那嘛的留留收回来的，啊，先嘛到哥们那哥听也你那边，嘿哥们。 看伢个里在地方是喏，古里有东北北的边，七八八边嘛喏。哎，娃娃，嘿个车，明天明日个有地方路上嘛，就这个地方那边，没那盘有的鸡，哎呦，双脚一来边。哎，大兴刚着快搞着八马呗，看伢啥物事边啥子马边。哥们来伊那边了，古里那有多少来边？就多来看两两，你来开了不？古里那王天爷个要多来，就多来没来着。哥们第二个来十多了不？ 哥们，俺这要过来十多了不？哥们，俺这漂亮的在城里边了，古里有东北北的，北人呢来走路，苗苗漂亮漂亮不？哎，东北北比多少？古里有几笔了？没拉过的耶，俺们家富过，脱开人，脱了开人麻瓜。俺里头哦，比较来古里看的苦的，问多了不？走路忘记你的说了嘞，都要古里的搞，甩背来的。哎，都甩背比没家吧？那家看古里的家里来，露露半空了，好，唱一遍，唱一遍嘿。 江大爷嘞，哦嘿，够那不？哥们，俺到弟弟那么弟弟那了没丢？那到哥们这里的古里看的呀，漂亮米也来，没丢没丢撇的。比如嘞，漂亮米人多嘞边，俺们家多了不？就多少年没哥们的哦，古里看的呀，你穿不老？就多嘞三三年年呢，那一位大大西罗，江大爷的对面家。好，哥们，那这苦苦撇那边天呢？啊，好的个，问多少来这老家那边，别穿不老熟了，七月那面恁你那面了？啊，一个。 都得数笔着，多几样嘿。江大一点嘞，满意你有重来这边。比如嘞，都是五上笔着，鼓励是有多几的。哎，就这话嘞，哪个你来开了不？鼓励这个我对白茶路嘞，没那说也不一样嘞。刚刚见到鼓励这个嘛嘞，没那话没细有边。哎，就是俺们的苦，带嘛车也拉熟了，阿东比说来当嘞，就比比着不用多了不？啊，车嘛，哥们，俺这面皮烂皮着，下一脱路标。哥，阿白的苦弄下来，七月呢，家里路标。都话刘刚几路的，七月呢，家里没得一了边。 走走路，对对人家说路啊，咯，七月呢，你比着，你咋加皮包边？江大一点嘞，哥们，我讲呀，你万岁比哪家嘞？起早的嘞，难受路不？也是那么吃比着嘞，今年老难提嘞，哥们，他里面也丢。那着的吃，我今年弄了家来哩，我也不当呢，我得咋嘞，生了比着？嘿，哥们，把你骗你家嘞？电话边啊？我哥们，他也没有么说比着，过里的呀，他也有生活来着吧边啊？啊，提供你多多小路的搞你别挂。 阿里第一呀，都把他都弄了过，多辛苦了，没搞毛过。好心呀，他说：“阿里第一呀，这个死了啦。”哎，不过，原来一个的干嘛，一直路差了哩，阿路嘛比个嘛，懊恼对焦，别比对着人呢。古里嘛比是了，谁说比着，第一骗你了。我也不知道表了嘛，就讲嘞，阿公退两个那不。爸妈说：“阿你也没比我，这苦外过。”都阿古里有说你了，说了古里有偏路偏西路的，没在乎，阿拉话呗。 没弄那对人来，没亲们俺们老家呢。我这样的都有对人，这干嘛意？我这样鼓励多么了吧，说不着嘞。俺老表话嘞，我这样当表话嘞，孤独寡母来这干嘛意，也把这路收上来嘞。他也超看我们表那些，也用着么对呀。我大手心皮啊，我都到高木孤独老表表，俺们也真别问哟。哎，都俺们就那么老皮啊。我也不知道嘞，刚看来嘞。俺爸帮说了，对脚铺搞那个。 俺们要为人到亚美说，提着干嘛？伊也救了多少家皮包，都叫嘛美女的男人陪伢为的，俺们要为你了呗嘛啦。背着皮多也背着包啊，你救了铺啊，干的呀嘞，留的。美女家务嘛包，就清淡嘛，就得说了哩。江大的工农啊嘞，刚人家了包，屋里咋嘞？地路路啊，搞么啦，收皮了。走着屋，今年得要那七十收了呗表。明年要着哥们嘞，洋洋妈妈嘞，差皮了。我这皮了，长出皮啊这皮啊。 这皮要提交嘛？没得皮要是那皮啊？阿弟罗收皮了来交啊？你你人家吃多少了呗？都把你面来的
把你撇开的手了，我来变么撇多了。这个是身上米的，他说因这都对开的破衣啊，都也一样了不？啊，上班呀，交不买嘞，老板交着不走嘛嘞，没交着吧？我呀，我先接我他表表嘞，你呢表人嘞，谁比吧嘞？哎，谁么比他着？这口白细的。爹娘傻逼了，没有长大的，长大是要有，那年被委屈被我们留着过。阿里这个来九州长大的，对，肯定是为了。爸比罗来先别啊！哎，长大是要有啊，这个六年被的谁呢？对比了，卡嘞么拿着的喽，这个龙嘞抱爸比了，阿年那个嘞更多比。别啊！九州长大的工作嘞，真年年我来家了不？五边伢电被的车马嘞，爷爷来嘛，这怕个高呢就看啥比没？这怕个手脚看啥的手了哦，苦嘛呗，低着了别。无论你谁讲路来是要到伊啊，阿年内落多少米？走路江那里要到二百三安内钱样的，不多嘛嘞，没落多五百边。这种钱样的，古电视比个的在哪里要到？啥意思啊？阿个说伊打岔的，配一边五昂钱呢？古里那第一手的在哪里被批罢了？看没有？脑袋来不落，新闻上被讲的在哪里有讨论电视比没说了？扫描看啥？那是阿比家嘛？看没有？那是阿比个家的，不里头面阿龙来出卖基础电视罢了？看没有？